ကျုပ်ထင်များတဲ့လူတွေနဲ့ရှင်းလိုက်တဲ့ကျုပ်ကိုကျုပ်တိုင်ငယ်ဒီလူခံစားရတယ်စိတ်ကအဲ့ဒါလို့ဖြစ်နေတယ်နိုင်ငံရေးလောဘလားအမျိုးသားရေးလောဘလားနောက်ထပ်ပြီးဘုရားအတွက်အစီအစဉ်ရှိသေးတယ်ဘာရှိသေးလို့ဆိုတော့အသက်ပဲကျန်တော့တယ်ဘာမှကျန်တော့ဘုန်းကြီးဆိုတော့လေကိုမာတယ်သားမရတယ်မရှိဘူးအဲ့ဒီတော့ အခုတကယ်လွတ်လာရင်တိုင်းတပြည်တိုင်းနိုင်ငံတိုင်းရာလူမျိုးပေါင်းစုံစုယုံပြီးတော့တလုံးတစ်စီးနဲ့နေတဲ့အတိုင်းပြည်ဖြစ်သွားတိုင်းရာစီးလုံးညီညွတ်မှုတွေနဲ့ညီညွတ်မျှတာတဲ့မှန်ကန်တဲ့တရားဥပဒေတွေကိုခိုင်ခိုင်မာမာတည်ဆောက်ပြီးတော့အမျိုးသားရေးမှန်တယ်ပဲတည့်တည့်မြတ်မြတ်နဲ့ရှိကြတယ် လွတ်လပ်ရေးရတဲ့တိုင်းပြည်ကြီးဖြစ်ဖို့အတွက်ဘုရောဆန်းတဲ့ရဲ့တော်တုံးရှိဦးဆောင်သောမြမတပ်မတော်ကြီးဟာပြည်ချင်းတပ်မတော်ကြီးဟာရုပ်ချင်းတပ်မတော်ကြီးဟာတို့တိုင်းပြည်တို့လူမျိုးတွေကပဲတိုင်းရင်းသားလူမျိုးပေါင်းစုံပါဝင်တဲ့တပ်မတော်အဖြစ်စတင်ဝေးပွားလာခဲ့ရတာလွတ်လပ်ရေးတိုက်ပွဲကိုဝင်တိုက်ပွဲကြီးဆင်လို့ အဲ့ဒီတန်းမလဲအောင်ကျွန်တော်ဘောကလွတ်မြောက်ခဲ့တယ်ထောင်ဘောက48ခုဇန်နဝါရီလ၄ရက်နေ့မှာတရားဝင်လွတ်လပ်ရရခဲ့တယ်။ခဲလွတ်လပ်ရရပြီ။ဘုရားအောင်ဆံမြော်လင့်နဲ့လွတ်လပ်ရကုဏပြောတဲ့တိုင်။တိုင်သာအလုံးအမျိုးသားအလုံးတင့်တင့်မြဲမြဲငြင်းငြင်းညွတ်ညွတ်နဲ့မှန်ကန်မျှတာတဲ့။တောင်ပေါ်တောင်အောင်မြေပြန့်အားလုံးအားလုံးဟာ အတူတကွညီညီမျှမျှရည်ကြတဲ့အခွင့်ရေးသူအဲ့လိုတရားဥပဒေလိုနဲ့ဘေးကင်းလုံခြုံတဲ့အေးချမ်းသာရတဲ့ဘဝတွေကိုပိုင်ဆိုင်တဲ့လွတ်လပ်ရေးမျိုးကိုယ်ကျမကိုယ်ဖန်တီးနိုင်တဲ့လွတ်လပ်ရေးမျိုးကိုယ်ကိုမတရားအဓမ္မလွန်မှုအုပ်ချုပ်ခံရတဲ့ဘဝတွေကလွတ်မြောက်နေတဲ့လွတ်လပ်ရေးမျိုး အချုပ်ချေကင်းသောလွတ်လပ်ရေးမျိုးကိုရရှိဖို့အတွက်ဘုချုပ်မျော်လင့်ပြီးတော့အသက်နဲ့ပေးကလဲပြီးတော့ရအောင်ယူပေးခဲ့တဲ့လွတ်လပ်ရေးအဲ့ဒီလွတ်လပ်ရေးဟာဘုန်းကြီးတို့တိုင်းပြည်ဘုန်းကြီးတို့လူမျိုးဘုချုပ်မျော်လင့်ခဲ့တဲ့လွတ်လပ်ရေးဒါမှမဟုတ်အားလုံးအတိတ်ပဲပြည့်စုံချက်တည်နဲ့အရသာပြည့်ပြည့်ဝဝ ရှိတဲ့လွတ်လပ်ရေးကိုတကယ်ခံစားခဲ့ရပါသလားလို့မေးရင်အဲ့ဒီအမေးဟာဖြေရမယ်ဆိုရင်အငင်းပွားစရာကြီးဖြစ်ကုန်အဲ့တော့လွတ်လပ်ရေးကိုဘုန်းကြီးတို့ကနှစ်မျိုးခွဲလိုက်တယ်ပထမလွတ်လပ်ရေးရဲ့အဓိပ္ပာယ်ကနှုတ်ဆောင်လွတ်လပ်ရေးဒုတိယသယုတ်ဆောင်လွတ်လပ်ရေးဆိုပြီးတော့ဘုန်းကြီးတို့နှစ်မျိုးခွဲ နှုတ်ဆောင်လွတ်လပ်ရေးဆိုတာကရောင်တောင်တောင်လွတ်လပ်ရေးလို့ခေါ်တယ်။ရောင်တောင်တောင်လွတ်လပ်ရေးဆိုတာကအဲသူများရောင်လို့ရောင်ငမောင်တောင်မန်းမြောင်မန်းမသိတဲ့လွတ်လပ်ရေး။အဲဒါနှုတ်ဆောင်လွတ်လပ်ရေး။ဘုန်းကြီးတို့တာမင်မြမယိုးကလာဗုဒ္ဓဘာသာတွေလို့ပေါ့။ဩဃာလာဩဃာသာဆိုပဲသူလည်းအဲ့ဩဃာသာလိုက်ကြပဲ။ အဲဇာတိယမတရားမူရိယနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုရပါလို့ရှင်ဘုရားသူတို့လည်းရပါလို့ရှင်ဘုရားထလို့လိုက်ကြပဲအဲဒီလိုလူမျိုးမှာမျက်မှုနိဗ္ဗာန်နေတိုင်းမနဲ့တိုင်းသွားပြီးတော့တခါကြီးကအကျယ်ကြီးဘေးပြီလဲအာမနာယနေ့ရေကူတပည့်တော်လူတန်းရတော့ဤကောင်းမှုလို့ကြောင့်မဲ့ဘုံနိဗ္ဗာန်ကိုရက်တူတူနဲ့ရရပါလို့ရှင်ဘုရားဘုရားရှင်ဘုရားဆိုပြီးအကျယ်ကြီး ပဝင်းကျင်ဘေးပြီးအာမနာပဲဥအောင်သွားတော်ရင်မနဲ့တိုင်းတော်တော်ပြီးတော့သူကဆူတောင်းတော့ခေါ်ဘကွယ်ရတကနာကြဝင်းကနေတိုင်းဆိုတော့ကတ်လာတယ်သူကလည်းပဲမျက်နာတစ်တော်ကြီးမှာမနဲ့တိုင်းထားပြီးတော့ဥအောင်သွားပြီးတော့အဲ့တော့မျက်နာတစ်တော်ကြီးကတ်ကြီးတကာနေတိုင်းအကျယ်ကြီးဆူတောင်းနေတာနာကြဝင်းကတ်လာတော့နောက်တစ်နေ့ကျတော့သူကအဲ့တကာစောစောပဲဘယ်သူမှမလာသေးခင်လား
သူစူတောင်းပြီဆိုတဲ့အခါကျရင်တော့အားလုံးကတော်တော်များများရောက်လာတယ်အဲ့ဒါလေသူဂီးမဆိုင်အဲ့ဒါနဲ့သူအစောဆုံးလာတဲ့ဒီတနေ့လည်းရောက်ပေါ့လူကလည်းရှင်သူကလည်းကတ်နေလူနေကြတိုင်းလူပြီးတော့နိဗ္ဗာန်မဲ့ဘုမဲ့ဘုနိဗ္ဗာန်ကိုရတ်တူလူနေရပါလို့ရှင်ဘုရားဆိုပြီးတော့ပြပူတော်တော်ပြီးဥက္ကုံချတဲ့အချိန်ချွန်းနောက်နောက်ဂောဘကရရဲ့တကားလည်းပဲယမုနိဘုရားကြီးရဲ့နောက်ထပ်မှာသွားပြီးအရင်ကပုံနေတာဟေ့တကားခုပဲထသွားရအောင်ဆိုရဲတကားမော့ကြည့်ဝေးချထားတဲ့ဖနက်ကိုလည်းလက်တစ်ဖက်ကစမ်းမိမိဆိုတော့ခါထိုးလာလုံးပုံလုံးပုံကုလူစီပြန်ချိန်စကားနောက်စကားဘလောက်ညာကြည့်လိုက်ပြီးတော့တလန်းညင်နောက်ဆုံးနောက်ဆုံးပြီးတော့တခါလဲလက်ကလေးရလက်ကဲနေပါဦးဗျာတဲ့လူကြီးတော့အိမ်ရတကောင်မကြီးနဲ့တော့အတိုင်ပဲဗျာတခါလဲဘလုံးနဲ့တူပါတသားတဲ့ညောင်ကြီးလာအိမ်ုံကြီးလာအိမ်ုံကြီးတော့မော်တော်ရတော့ကမကြီးကပြေးတယ်တော့ဘာဖြစ်လို့လို့ဘလောက်ဘနဲ့စောကြီးခါတိုင်းဆိုလို့အေးဆေးမှပြန်လာအနေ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 တတ်ပေါ့ကွာငါငါကုမမာမြတ်မုန်ကြီးမြတ်စွာဘုရားကြီးကအခုပဲနိဗ္ဗာန်လိုက်ဖို့လို့ခေါ်နေလို့ပါအခုမရှိဘူးငါမြန်ပြီလားဟာတော့ဘာခိစ္စပြီးလာတာတို့ရှင့်နဲ့တော့ဒီလိုအခွင့်အရေးမျိုးတော်တယောက်ပဲရတာဘာဖြစ်လို့အိမ်ညာပြီးလာတာတို့အဲမင်းတို့နဲ့တိုင်ပင်စရာလေးတွေရှိဘာမှတိုင်ပင်မနေနဲ့တော့ရှင့်နေရာကျုပ်ဆိုတန်းလိုက်တော့မဟုတ်သေးဘူးတော့မင်းတို့စဉ်းစားဖို့မမရှိမင်းတို့သားမီးတွေဘလို့လုံးမလို့အောင်မလေးဖြစ်ပါတယ်တော့တဲ့လိုက်တာသွားရစံပါမဟုတ်ဘူးနော်ငါမရှိမင်းတို့သားမီးတွေမဖြစ်တော့ဘူးနော်ဖြစ်ပါရဲ့လို့ပြောနေမှတော့ဆိုအေးမင်းတို့ဖြစ်ပေမဲ့ငါမဖြစ်ဘူးအဲ့လိုဒီမျိုးတွေတို့တို့တို့ကိုလူတွေကလည်းအဲ့တိုင်ပဲဒါကြောင့်မလို့ရောင်တောင်တောင်ဘုရားဘာသာကြီးရောင်တောင်တောင်အဲ့ဒီလွတ်လပ်ရေးမှာလည်းနှမျိုးခွဲလိုက်ရောင်တောင်တောင်လွတ်လပ်ရေးအဲ့ဒါကိုနှုတ်ဆောင်လွတ်လပ်ရေးလို့ခေါ်တယ်ဘုရားမို့လားဥဒ္ဒန္တရဏကိသာမိဓမ္မန္တရဏကိသာမိလိုက်စုအဲ့တော့နောက်တစ်ခါပါဏာတိပါဒဝိရမိတိခရံသမာတိယာတိဒီမှာတော့ဟုတ်တယ်အောင်မလီရှင်ကလေးကြီးငှက်ကလေးကြီးတမင်ကလေးကြီးတရိစ္ဆာန်လေးကြီးဩဒီတိုင်းဒီပြည်များကြတော့လူတွေလွတ်လပ်ရရတာမဟုတ်ဘူးတရိษံတွေကလွတ်လပ်ရရတာတို့တိုင်းဒီတို့ပြည်လူရှိရဖြတ်သွားကြည့်ပါလားအဲ့ဒီကောင်မသက်သာဘူးလားအကယ်၍မြေကောင်းထီလို့တော့နှစ်ပိုင်းတောင်ပိုင်းတော့ဒီမှာဗျာဘယ်နဲ့ဘယ်အောင်လာလဲကားရတန်းစီရပြီလိမ့်လာလဲတန်းစီရပြီအမလေးအခွင့်အရေးတွေများရတယ်ဒီမှာဒီမှာခွေးများလဲဒီတိုင်းပဲအမလေးတင်းကြိုင်းတော့ခွေးတင်းကြိုင်းဟိုမှာမြင့်ရှေ့အလောင်းကပြာမကြနေဘူးနောက်လောင်းထုတ်ထဲဒါကျုပ်တို့ထိန်ပင်မှာဒီဇယ်သက်တော်လို့သူ့ဘာရစားလဲသူ့အတွက်ကြံအောင်လုပ်တာအဲ့ဒါတလောင်းတလောင်းဒီစက်တပလင်းလုံးနဲ့ကြံတယ်ဗျာတဲ့ကျုပ်ကလည်းစစ်စစ်ပေါက်ပေါက်သွားမေးတယ်ဘယ်လိုပဲဗျာတဲ့ကာယကံရှင်နေမြင်လောက်တဲ့အနေထားဒီတော့ရှုလိုက်တာပေါ့ပြန်သွားပြီဆိုတော့တန့်ကျင်းလိုက်တာဗျာအဲ့ဒါနောက်တလောင်းနဲ့လာတော့မှရော့ပြီးတော့ထတ်ရှုကာယကံရှင်နေမျက်စိပွက်လောက်ပြီဆိုတော့တခါကြီးနောက်တလောင်းနဲ့ထတ်ရှုဆိုတော့တလောင်းကို limit နှုံးနဲ့ဆိုရစီချပေးတာအဲ့တော့ပေါင်းရှုလိုက်တဲ့ခါကျတော့အလောင်းများလေသူတို့ကကြိုက်တယ်ပဲဒီဇယ်ကြံတာဟုတ်အဟုတ်ကျုပ်ကလေးလာပြီကျုပ်ပြောရင်ကျုပ်ကလေးလာပြီးမှပြောတာအဲ့လောက်တည်တည်ချာချာလေးလာပြီးပြောတာတောင်မှကျုပ်ကိုကျုပ်ကညာလုံးရလိုက်တာဘယ်ရမလားကျုပ်ရောက်ပြောတာတည်ချာလေးလာပြီးတကတော်လည်းပဲဒီတိုင်းပဲကျုပ်နှုတ်မုံလေးတည်ချာရောက်ကြပြီငါများစစ်လို့ဆေးလို့မေးလို့မြန်လို့ရှင်
ငါဒီပါဠိတော်တွေကဒီလိုလာလို့ဟိုဒီထဂရာတွေကဒီလိုလာလို့ဒီလိုဟောတာပါဗျာလို့ထောက်ပြပြောပြမယ်လို့ဆိုပြီးတော့ကိုကအခိုင်အမာနဲ့ဟောတာကိုရောက်တော့ထောက်ပြကိုလည်းမရှောက်ဘူးရဘူးပြောပြကိုလည်းမရဘူးဟာဒုက္ခပဲဘုရားစကားမှာနားထောင်ကြရင်ဒီရလားမသိဘူးဗောဩဘုရုပ်ဒီစကားအဓိကကြာနေတာဘူးဒုက္ခရဲ့အဲ့ဒါလို့ဒါကြောင့်မို့လို့ဒီတိုင်းပြည်ပြည်များလူတဲ့လွတ်လပ်ရရမဟုတ်ဘူးတရိษံတွေပါရကျုပ်တို့တိုင်းပြည်ရတော့လူရောတရိษံရောကိုကျုပ်မပြောလို့သေးဘူးကျုပ်เจ้าမှာတန်ဃာရောတိရရှင်တွေကိုအဲ့တော့ရက်ွက်ထရအရေသမားတွေကိုဖြတ်သွားဖြတ်လာတွေကိုအရင်အရင်ကျုပ်ထားခဲ့ရတဲ့အကြောင်းတိုက်ကြီးအာဟုတို့ဝင်ထွက်သွားတာတန်ဃာတွေလည်းထောင်ကျော်တယ်ဒီလရှင်ရောအာနေတိုင်းစာရံပိဒံနေနဲ့ညံနေတာအဲ့ဒါလူကောင်းဆောင်ဘုန်းကြီးကလက်ခွဲနဲ့တဲထုတ်သွားနေရတော့တော်တော်နဲ့မနေတတ်ဘူးဗျာစာရံပိဒံမကြောက်ဘူးဒါလည်းမပြောက်ဘူးတော်တော်ကြင်ယူတာဒါနဲ့ဒီတိုင်းသွားတဲ့ကျုပ်ကငါ့ကိုလို့အေးယူတဲ့စာထဲမှာတလူကြောင်းလိုက်တဲ့ခြေရာတော့ပြန်မချအောင်အလေလည်းမလာဘူးလို့မပါဘူးလို့ငါသွားမယ်လို့ပြန်ပါဒီတိုင်းသွားတာညာဘိုးချုပ်မှပြန်တာနောက်ထပ်အဲ့ဒါထုတ်ရင်တော့ရောတော့ဘူးလေအဲ့ဒါလိုမျိုးအဲ့ဒါနဲ့ကျုပ်လည်းပဲအဲ့ဒီမှာအဲ့ကြောင့်မှာဒီခါလေးစတိရေအိုးရေထားတယ်နောက်တစ်ခါရေအေးတဲ့တဲအိုးတွေ10လုံး15လုံးတော့ဒီခါလေးမြန်မာရေအိုးတွေထားတယ်အဲ့မှာလူလူရေခွက်ကလေးပထမတော့ပလတ်စတစ်ခွက်ဆိုတော့ဈေးပေါ်ပေါ်နဲ့အလုံး100 300လောက်ဝယ်ထားအေးယူခြင်းလို့ယူသွားတာရှိမသေးကွာမတွေ့တော့ဆိုထပ်ထည့်လိုက်300လောက်ဝယ်ထားတာ9ရက်ပဲခံတယ်အဲ့ဒါနဲ့ဟေးမတတ်နိုင်တော့ကွာလို့ပလတ်စတစ်ကျိုးနဲ့တုပ်သွားတယ်ခိုင်းကိုပလတ်စတစ်ကျိုးနဲ့တုပ်ပြီးတော့တခြားတစ်ဘက်ကိုဟိုးမိလောက်တဲ့နေရာသွားချီတာအဲ့တော့နောက်တော့အသာလေးမိကျင်းနဲ့ဖြတ်ယူသွားရောအဲ့ဒါနဲ့ပလတ်စတစ်ကျိုးပလတ်စတစ်ခွက်ကိုတန်ကျိုးနဲ့တုပ်ရတာတော်ကြည့်မပေါ့အဲ့ဒါနဲ့ကျုပ်လည်းပဲစတီးခွက်တွေဝယ်ပြီးတော့အဲ့ဒီမှာဟိုတန်ယိုးတွေနဲ့တုပ်ပြီးတော့လှုပ်ထားတော့မှတော်တော်လေးကြာကြာခံတယ်ဒါပေမဲ့3လလောက်ကို4ခွက်လောက်ပျောက်ပါတယ်တနာတော့တနာပါတယ်အသက်မဲ့ရေခွက်တောင်လွတ်လပ်ရေးမရရှာဘူးလူကိုမပြောနဲ့အဲ့တော့ဘုရားအောင်ဆန်းတို့တိုင်ဘောဝင်ပြီးတော့ရိုက်ဝေးခဲ့တဲ့လွတ်လပ်ရေးကြီးအခုနောက်ကအချုပ်ချက်ကင်းတော့ကိုယ်ကျမကိုဖန်နီးနိုင်ခွင့်ရှိတော့နိုင်ငံသားတိုင်းဒီဝိရိယပါအခွင့်အရေးနဲ့ပြည့်ဝစွာရရှိ၍ဘေးကင်းလုံခြုံတဲ့အေးချမ်းသာယာဘဝတွေကိုတိုင်းရင်းသားတွေအားလုံးစည်းလုံးညီညွတ်စွာနဲ့မြမြတတ်တတ်အကျိုးတူကိုဆောင်ရွက်ဒုဒုပေါင်းပဲခံစားစရာရှိရင်လည်းခံစားလို့မြေပေါ်မြေအောက်အားလုံးသောတိုင်းရင်းသားတွေဟာအမျိုးသားရေးစိတ်ဓာတ်တွေအမျိုးသားရေးစရိုက်တွေကြပြိုင်နဲ့ထဲပူပေါင်းလို့တိုင်းရုပ်ပြည်ရုပ်ကိုသေဖို့ဆောင်ရွက်ကြတဲ့တခက်ကိုငញ្ញမ်းသာရတဲ့လွတ်လပ်ရေးမျိုးကိုအဲဒီလိုဒိဗယ်ဆောင်တဲ့လွတ်လပ်ရေးမျိုးကိုဘုဂျုတ်ကရစီချင်လို့အသက်နဲ့လဲပြီးတော့ယူပေးသွားခဲ့တကယ်တမ်းကျုပ်တို့ရလိုက်တာကနှုတ်ဆောင်လွတ်လပ်ရေးပဲရခဲ့တယ်။ဘာဆောင်လွတ်လပ်ရေးလဲ။တယုတ်ဆောင်လွတ်လပ်ရေးဆိုတာတယုတ်ဆိုတာအဓိပ္ပာယ်အဓိပ္ပာယ်ဆိုတာအနှစ်သာရအဲ့ဒါတယုတ်ဆောင်လွတ်လပ်ရေးဆိုတာအဓိပ္ပာယ်နဲ့တကွာအနှစ်သာရပြည့်ပြည့်တယုတ်တကံပါပါရရှိတဲ့လွတ်လပ်ရေးမျိုးကြတော့တယုတ်ဆောင်လွတ်လပ်ရေးလို့ခေါ်ပါတယ်ဆိုလိုတာကတော့ပဏာတိပါဒဝိရမဏိသိက္ခာပဏသမာဓိယအာရိဏာဒါနာဝိရမဏိသိက္ခာပဏသမာဓိယမိသူများရောင်လို့ရောင်မောင်မောင်တောင်မမြောင်မမသိဘဲနဲ့အာရိဏာဒါနာဆိုတဲ့လိုက်ဆိုလိုက်တာပဲတို့တို့မြမပြည်ကအလူပွဲတွေမင်္ဂလာပွဲတွေသုံးကျွေးပွဲတွေညာငါကြတော့တွေ့တဲ့ဘဏ္ဍာကောက်ရှူသွားတာမခိုးပါဘူးလို့ခုနကလည်းသူဝန်ခံရတာအဲ့ဒါကြတော့နှုတ်ကပဲဆောင်တာတကယ်တယုတ်မဆောင်ဘူးတဲ့
ဒီနေရာမှာဒီနိုင်ငံမှာကြတော့ဥပဒေကအလိုလျောက်လိုက်နာအောင်ပြဋ္ဌာန်းပြီးသားဖြစ်တော့နှုတ်ကဆိုကောင်းမှမသိကြဘူးထေရဝါဒဗုဒ္ဓဘာသာရဲ့အနှစ်သာရကိုမသိကြပေမဲ့ဒါပေမဲ့လိုက်နာပြီးရတာဖြစ်တယ်